အကောက်ခွန်ဦးစီးဌာနကပို့ကုန်သွင်းကုန်လုပ်ငန်းတွေကိုအွန်လိုင်းကနေတဆင့်ဓာတ်ရိုက်ဖြည့်ရှင်းပေးနေပေမဲ့နည်းပညာအခက်အခဲကြောင့်လုပ်ငန်းပိုင်းဆိုင်ရာကြံ့ကြာမှုတွေရှိနေပါတယ်။ဦးတိုက်စင်သတင်းပေးပို့ထားပါတယ်ရှင်။အွန်လိုင်းကနေတဆင့်ပို့ကုန်သွင်းကုန်လုပ်ငန်းတွေကိုဓာတ်ရိုက်ဆောင်ရွက်နိုင်တဲ့ MAS စနစ်ကိုပြည်တွင်းကောက်ခွန်ဦးစီးဌာနကပြီးခဲ့တဲ့နိုဝင်ဘာလ15ရက်နေ့ကပဲစပြီးပြောင်းလဲဆောင်ရွက်နေတာပါ။ဒီစနစ်ကပို့ကုန်သွင်းကုန်လုပ်ငန်းတွေမြန်ဆန်ဖို့အတွက်ရည်ရွယ်ပြီးနိုင်ငံတကာမှကျင့်သုံးနေတဲ့စနစ်ပါ။ဒါပေမဲ့မြန်မာနိုင်ငံမှာတော့မကြာသေးခင်ကပဲပြောင်းလဲဆောင်ရွက်တာဖြစ်လို့နည်းပညာခက်ခဲတွေရှိနေပြီးလုပ်ငန်းမဆိုင်ရာကြံ့ကြာမှုတွေနဲ့တွေ့ကြုံနေရတယ်လို့ပို့ကုန်သွင်းကုန်လုပ်ငန်းရှင်တူကသုံးသပ်ပြောပါတယ်။ကျွန်တော်တို့အစီအမံတော့ online စနစ်တစ်ဖက်ကကျင့်သုံးလို့တစ်ဖက်မှာလည်း manual နှစ်ခုစလုံးသွားနေအဲ့တော့နမန်ညော online ရောသွားရတဲ့ကြောင့်မလို့အချိန်ပိုကြံ့ကြရတယ်။လက်ရှိမှာတော့ online စနစ်ကလည်းအသားမကျတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီပြဿနာရရှိရဲ့ဒီဘက်မှာလည်းတော့ကျွန်တော်တို့အနေနဲ့ဒီ internet ဆက်သွယ်နေကြွေးတဲ့ကိစ္စတွေတော့ကြွန့်ကျင်မှုအားနည်းတဲ့ကိစ္စတွေအားလုံးကိုချုပ်ကျူးရတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ဒါဟိုကွန်တိန်နာရေကျွန်တော်တို့ထုတ်ရတာခက်တယ်။နောက်ပြပောက်ပို့တဲ့နေရာမှာလည်းတင်ပို့ရတာခက်ခဲကြုံတွေ့နေရပါတော့။အဲ့ကျွန်တော်တို့အနေနဲ့ဟို detention ချက်ချက်ကြီးပို့ပေးရမျိုးရှိတယ်။နောက်တက်မှတ်တဲ့ contract ကိုအရာကျွန်တော်တို့ကဒီအခြေပြီးမတင်ပို့နိုင်တဲ့ပြဿနာပေါ့နော်ဒါတွေတော့လက်ရှိကြုံတွေ့ရတဲ့အခက်အခဲတွေပေါ့နော်အခုလိုပြောင်းလဲကာလမှာတွေ့ကြုံနေရတဲ့လုပ်ငန်းမဆိုင်ရာအခက်အခဲတွေနဲ့ပတ်သက်ပြီးလုပ်ငန်းရှင်တွေအနေနဲ့ကောက်ခွန်ဦးစီးဌာနကိုဓာတ်ရိုက်တင်ပြတောင်းဆိုနိုင်တယ်လို့ကောက်ခွန်ဦးစီးဌာနညွှန်ကြားရေးမှူးချုပ်က TVB ကိုပြောပါတယ်စနစ်ကခုမှစလာဆိုတဲ့အခါကျတော့ဒါပိုင်းမှာဘရိုကာရီဘိုင်းကမကြွန့်ကျင်တာလည်းရှိတယ်လို့ကျွန်တော်တို့ဒီဝန်ထမ်းဘက်မှာဟိုအချက်တွေရှိတယ်ဒါကြောင့်မလို့ဒီကာလမှာတော့ကျွန်တော်တို့ဒီအဲ့ဆိုတာအင်ပူတာအားလုံးကျွန်တော်တို့နဲ့ကဓာတ်ရိုက်ဖုံးတဲ့ဆက်သွယ်အခက်အခဲရှိလို့ရှိရင်ရှိတာနဲ့ချက်ချင်းကျွန်တော်တို့လာပြီးတော့မှချိတ်ဆက်ပြီးတော့မှဝိုင်းဝန်းဖြည့်ရှင်းမှအဆင်ပြေမှာတခါကျလို့ရှိရင်ဘယ်နေရာမှာတက်နေလဲဆိုတာကိုကျွန်တော်တို့ကလိုက်ရှာပြရပါတယ်အဲ့လိုခါကျတော့ကျွန်တော်ကမသိတဲ့အခါကျတော့ထွက်နေတဲ့ဖိုင်တွေကလည်းထွက်နေတာပေါ့ဒါပေမဲ့ဒီကြံနေတဲ့အပိုင်းလေးကိုကျတော့ခါကျကာကန်ရှက်ပူတည်တယ်ဘလောက်ကြာသွားလို့ရှိရင်ကျွန်တော်တို့လာပြီးတော့မှပေါင်းလုပ်လိုက်လို့ရှိနေတာအများဆုံးကျွန်တော်တို့ကလိုက်ပြီးတော့မှလုပ်ပြီးလို့ရတယ်နော်ပုံကွန်တွင်းကလုပ်ငန်းတွေကိုဝန်ဆောင်မှုပေးနေတဲ့ agent အဖွဲ့အစည်းတွေကလည်းလက်ရှိပြောင်းလဲလိုက်တဲ့စနစ်ဟာလူတိုင်းနဲ့အကျန်းတွေမရှိသေးတာကြောင့်ကြံ့ကြာမှုတွေရှိနေတာဖြစ်တယ်လို့ပြောဆိုတာတွေရှိနေပါတယ်ခင်ဗျာကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါ